ီတော့ဒီတော့နဲ့တော့ပြီးမှာဘာမှမဖြစ်ပဲပြန်လာမယ်ဆိုတာကိုနင်းတကယ်ယုံလားငါစမှုယုံလားကိုယ်ပဲယုံကြည်မှုဆိုတာရှင်နေရလားညီတို့မျိုးကလူတွေကဘာလို့ပတ်စံကိုအဲ့လောက်မဲကြလဲငါတို့စင်းရဲလို့ပတ်စံမရှိလို့ငါအမေလည်းသိခဲ့ငါတို့ကချက်ချင်းမြတ်တာဆိုကြားစာကြားဘူးလေတခါမှမခံလာဘူးငါနာမယ်ငါတခါလည်းမသိဘူးဂလုံးလည်းမသိဘူးမင်းကငါနေရာလည်းလာသေးတယ်ငါဟိုလေအဲ့လိုဒေသမျိုးနဲ့လားဆက်ဆံရလားအောင်တန်းသာသခုံမင်းဟိုဘူးရဲ့ရှူလာရရုပ်ပါရင်ဟာရုပ်မဟုတ်ပါဘူးတာမန်ရုပ်တွေပေါ့ဘာဖြစ်လို့လဲI'm gonna die!